ဘာလုံးမင်းင်္ဂလာပါကျွန်တော် Foodie with Apps ပါဒီနေ့ကျွန်တော်ရောက်နေနေရတော့ဒီကိုရီးယားကနန်းတော်ပေါ့နော်ဘယ်လိုရှိလဲလူတွေဘယ်လိုနေကြလဲဆိုတာကိုကျွန်တော်ပြန်ပြီးတော့ပြမယ်နော်ခုဆိုရင်တော့ဒီနန်းတွင်ထဲကိုရောက်တော့ပြီခလောလောဆယ်အထိတော့ဝင်ချေးပေးစရာမလိုဝင်ချေးပေးရမလဲမပေးရမလဲတော့မတည်သေးဘူးเนาะပေးရမဆိုရင်ကျွန်တော်ပြန်ပြောပြပါမယ်အထဲမှာတော့ဝှဆုံ5ဝှလို့ရတယ်တရက်ကိုဒေါ်လာ100ကျော်ပေါ့เนาะတရက်လုံးဆိုဒေါ်လာ100ကျော်တနာရီပဲဆိုရင်တော့အာ6,000ပေါ့เนาะဝှဆုံဝှချင်တယ်ဆိုရင်တော့သူ့ရဲ့ပတ်စံ1000ခွဲပေါ့เนาะတရက်စာအဲ့ဒါဝှလို့ရှင်ဝင်ချေးပေးစရာမလိုလို့ပြောတာဒါပေမဲ့ဝင်ချေးကောက်မကောက်ကတော့အထဲရောက်မှတည်မှာเนาะအာတနာရီဆိုရင်တော့9000မဆိုးပါဘူးဒေါ်လာ10ကျော်အဲဒေါ်လာ13ချက်လောက်ပဲရှိမှာနော်13ချက်ဝန်းကျင်ပါနော်ဘူးဆုံဝလာလို့အစုံမဲနော်ကလာတွေရောအာဖရိကန်တွေရောအစုံဝဲနော်မဲမဲဖြူဖြူအကုန်လုံးဝတ်ကြရဘိုးတွေလည်းဝတ်ကြရနော်အဲ့တော့ဝှဆုံ9နေရပါတော့လူရပြည့်ပဲဝှဆုံ9နေကြရဲအဲတရက်လုံးဆိုရင်အဲ1000ခွဲပါတော့တနာရီပဲဆိုရင်9000ပေါ့ဒါကတော့ဒီအဝှဆုံ9ရဲ့အာဆိုင်ခန်းနေပါတော့အန်ဒရင်ထဲကကိုရီးယားမှာပါနော်လူစီယာအာမြုံနန်းကဆိုပုံမှန်ဆိုရင်3000ပေးရတယ်ဒီနေ့ကပွဲရှိတော့အလကားနော်အဲဒီနေ့ကပွဲရှိတော့တို့ပတ်စံပေးစရာမလိုဘူးနော်လူတွေကတော့ချက်ချက်တူအပြည့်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 နော်အခုတော့ဒီအာ entrance gate ချက်ပြီးတော့အထဲရပါတော့ဒီနန်းတွေအထဲရလူကတော့ချက်ချက်တူပဲလူများအောင်ရည်ရဲချက်နဲ့တို့ဟို entrance fee ကို waive ပေးရတယ်နော်ဒီနေ့ကလူအပြည့်ပဲအဲတမုံရိုက်တဲ့လူအပြည့်ပဲအာတော့စီကားလို့ပြောလို့ရတယ်အာလေတိုက်တယ်အရန်တော့ပူတယ်နော်အကျတော့ဒီဝတ်စုံဝတ်တဲ့လူတွေကတော့တော်တော်တော့ခံရမှာတချို့မတချို့ကတော့ပန်ကားကြီးပါရက်တောင်တွေပြန်ဝင်လူမျိုးစုံတွေ့ရတယ်နော်ဒီ K drama ရဲ့အလွမ်းမိုးခံရတဲ့နိုင်ငံအများစုอ่ะဗောနော်အင်ဒိုနီးရှားစင်ကာပူမလေးအာအစုံပါပဲတရုတ်တွေပါညာတယ်ဗောနော်အဲ့တလို့ဟာဒီပန်းချံဒီနန်းတွင်းရဲ့အလဲတဲ့မှာပန်းချံရှိရနော်အိမ်ဓာရီလဲတနတ်လေးထည့်ထားပြီးဆိုအဆင်ပြေတယ်အဲပန်းချံထဲမှာလဲလာနာကြတယ်ထပ်ပုံရိုက်ကြတယ်ဗောနော်အစုံပဲမိုက်တယ်ကျွန်တော်ပြန်ပြပြီနော်ကျောင်းဘုကုံပယ်လစ်ဗောနော်ဒါတော့ကဲအားလုံးကျေးဇူးတင်တယ်ကျွန်တော် Foodie with Apps ပါအာဗီဒီယိုကျွန်တော်ဒီမှာပဲအဆုံးတက်လိုက်တော့မယ်အားလုံးကျေးဇူးတင်တယ် God bless see you next time